အခု logo တွေဆွဲတဲ့အခါမှာဒီစောင်းဝိုင်းပုံသဏ္ဍာန်လေးမှာစလုံးလေးတွေကိုလည်းစောင်းဝိုင်းပုံသဏ္ဍာန်လေးဆွဲကြနေဆိုရင်မတို့ကအရင်ဦးဆုံးဒီ path နဲ့စောင်းဝိုင်းပုံသဏ္ဍာန်လေးကိုဆွဲထားရမှာဖြစ်ပါတယ်ဒါကြောင့်မလို့ဒီမှာမတို့ကစောင်းဝိုင်းပုံသဏ္ဍာန် tool လေးကိုယူလိုက်ပါဒီမှာကတော့ path ဆိုတာလေးကိုရွေးပေးထားပါပြီးရင်ဒီမှာ mouse နဲ့ဖိပြီးတော့ဆွဲလိုက်ပါရှင်းနဲ့ဖိပြီးတော့ဆွဲမယ်ဆိုရင်တော့ဒါစောင်းဝိုင်းပုံသဏ္ဍာန်အတိအကျရမှာဖြစ်ပါတယ်ပြီးတဲ့အခါမှာစာသားရိုက်မှာဖြစ်တဲ့အတွက်ကြောင့်မလို့ type 2ကိုယူပါကလစ်တစ်ချက်နှိပ်လိုက်ပါမိမိလိုချင်တဲ့စလုံးရွယ်စားတွေကိုစလုံးရဲ့အမျိုးအစားတွေစလုံးရဲ့ site တွေကိုတခါတည်းပြင်ထားလို့ရပါတယ်စလုံးရဲ့ color တွေကိုဒီမှာစိတ်ကြိုက်ပြင်ထားလို့ရပါတယ်ပြီးတဲ့အခါမှာလိုချင်တဲ့စာသားလေးကိုရိုက်လိုက်ပါကြိုက်ပြီဆိုရင်ဒီမှာလာပြီးတော့အမှန်ချစ်လိုက်ပါစလုံးရဲ့ဒီမှာအရွယ်အစားလေးတွေကိုထပ်ပြီးတော့ပြင်လို့ရပါတယ်ဒါကတော့စလုံးရဲ့ color တွေကိုဒီမှာထပ်ပြီးတော့ပြင်လို့ရပါတယ်တကယ်လို့ဒီ pack ကအရွယ်အစားကိုထပ်ပြီးတော့ပြင်နေတယ်ဆိုလို့ရှိရင်တော့ဒီမှာ pack selection tool လေးကိုရွေးပါပြီးတဲ့အခါမှာ control T ဒါကတော့ pack ကအရွယ်အစားကိုပြင်တာဖြစ်ပါတယ် control Tဒီ path ကအရွယ်အစားကိုပြင်ဖို့အတွက်ဒီမှာ path selection tool ကိုအရင်ရွေးချယ်ထားပြီးတော့ဒီမှာကလစ်တစ်ချက်ပြန်နှိပ်ပြီးတော့ပြန်ရွေးချယ်ပေးရမှာဖြစ်ပါတယ်နေရာလေးတွေရွှေ့လို့လည်းရပါတယ် mouse နဲ့ဖိပြီးတော့ဒါကတော့အပေါ်အောက်အထဲထဲကိုပြန်ဝင်နေတယ်ဆိုရင် mouse လေးနဲ့အထဲထဲကိုသွင်းပေးလိုက်ပါအပြင်ကိုပြန်ထုတ်ချင်တယ်ဆိုရင်လည်းဒီလိုမျိုးတွေပြန်ထုတ်လို့ရပါတယ်စိုက်ပြီဆိုရင်တော့ဒီမှာလာပြီးတော့အမှန်ချစ်လိုက်ပါဒါကဒီလိုဆောင်းဝိုင်းပုံသဏ္ဍာန်တစ်ခုပဲရေးလို့ရတာမဟုတ်ပါဘူးမိမိစိတ်ကြိုက် path 2တွေကိုဖန်တီးပြီးတော့ရေးမယ်ဆိုလို့ရှိရင်လည်းရေးလို့ရပါတယ်စိတ်ကြိုက် panel တစ်ခုကိုယူလိုက်ပါပြီးသွားတဲ့အခါမှာ type 2ကိုယူပြီးတော့ဒီပေါ်မှာ cursor ချပြီးတော့မိမိလိုချင်တဲ့စာသားတွေရိုက်ထည့်သွားလို့ရပါတယ်အမှန်ချစ်လိုက်ပါဒီ path တွေကိုထပ်ပြီးတော့နေရာရွှေ့ကျင်နေဆိုရင် path selection tool လေးကိုယူပြီးတော့နေရာရွှေ့ပြီးတော့နေရာနေထားလေးတွေထပ်ပြီးတော့ရွှေ့သွားလို့ရပါတယ်အပေါ်အောက်ကိုလည်းဒီမှာထပ်ပြီးတော့ရွှေ့လို့ရပါတယ်စာသားကိုပြန်ပြင်မယ်ဆိုရင်တော့ type 2ကိုယူပါပြီးရင်ဒီမှာထပ်ပြီးတော့စာသားတွေပြန်ပြီးတော့ထပ်ရိုက်ထားတော့ဘာလို့အသုံးပြုလို့ထပ်ပြီးတော့ရပါတယ်ဒါကတော့ဒီ tool နှစ်ခုကိုယူပြီးတော့အသုံးပြုသွားပြတာဖြစ်ပါတယ်